73ရက်3လ2020 St. Joseph Novena စတုထနှင့်မိစာ၏ရွယ်ချက်များဆရာတော်ဇမန်းစိတ်၏ဝိညာဉ်သာရဒုက္ခချမ်းသာခံစားရရှိစေရန် OSC ပသိမ် Family မှတောင်းခံခြင်း6မြို့မှဦးဒေးဗစ်မျိုးလွင်၏ဝိညာဉ်သာရငြိမ်သက်ခြင်းရရှိစေရန်ကျန်ရစ်သူမိသားစုမှတောင်းခံခြင်းကွယ်လွန်သော L.A. Henry Selina ကွယ်လွန်သူဆရာတော်ကြီးများယဟန်သီလရှင်များဆွေမျိုးများဘာသာသူညီကိုအောင်မများနှင့်ငရဲငယ်ရှိဝိညာဉ်များကောင်းငင်ဒုက္ခချမ်းသာခံစားရရှိစေရန်တောင်ကြီးမြို့မက်ကလိုရီယာနှင့်မောင်နှမများတောင်းခံခြင်း Holy Trinity ထံတန်ရှင်သောအိမ်တော်စုထံမေတော်ထံသူတော်စင်များထံကျေးဇူးတင်ခြင်းနှင့်ကျေးဇူးတောင်းခံခြင်းကွယ်လွန်သူ Lawrence ဦးဝင်းမောင် Mary ဒေါ်တန်းရွှေ Oscar ငွေဝင်း Julia ညညဝင်းနှင့်ငရဲငယ်မဝိညာဉ်များအတွက်ဦးသိန်းမြင့် Josephine ဝဝင်းမိသားစုရန်ကုန်မှတောင်းခံခြင်းဖခင်ပီတာဦးကျော်စင်နှင့်မိခင်ထရေဇာဒေါ်စိန်မင်းတို့၏ဝိညာဉ်အတွက်အမရပူရမြို့မှာဒေါ်စန်းသူစာမိသားစုမှတောင်းခံခြင်းတောင်ကြီးမြို့ဖျားပြူရက်ကွက်မှာဦးအန်တိုနီ၏24ရက်3လ2022တွင်ဘုရားသခင်ပြန်လည်သိမ်းပိုက်ခြင်း3နှစ်ပြည့်အတွက်ချမ်းသာခြင်းတရားရရှိစေရန်နှင့်ငရဲငယ်မဝိညာဉ်များယဉ်ချမ်းသာရခြင်းရရှိစေရန်အတွက်တောင်းခံခြင်းနိကလေးသာသနာဖူတီကျေးရွာမှာဂါစစ်စီလျာ၏ဝိညာဉ်ဘုရားရှင်ရင်ဝင်နှင့်ခံစားခွင့်ရရှိစေရန်တာဖြစ်သူကာစမီလောအဲမှာတောင်းခံခြင်းဘုရားသခင်ပြန်လည်သိမ်းပိုက်ပြီးသောဒေါ်စီစီလျာအေဂျီ၏ဝိညာဉ်အတနာတော်မြတ်ခံရ၍ကယ်တင်ခြင်းခံစားရရှိစေရန် Charles Jordan မိသားစုမှတောင်းခံခြင်းမြန်မာပြည်စစ်ဘေးကပ်ရောဂါဘေးမှာလွတ်မြောက်ပြီးငြိမ်းချမ်းသာရခြင်းအမြန်ရရှိစေရန်အတွက်တောင်းခံခြင်းကျန်ရစ်သောမိသားစုဝင်များအားငြိမ်းချမ်းသာရခြင်းအမြန်ရရှိစေရန်နှင့်ကွယ်လွန်သွားသောဝိညာဉ်များအားလုံးအတွက်တောင်းခံခြင်းဆိုဖီယာအလောက်ခွင်သက်သို့ချောမွေ့စွာဝင်ရောက်နိုင်စေရန်နှင့်ရရှိခဲ့သောကျေးဇူးဖြာဖြာတို့အတွက်ကျေးဇူးဆက်တင်ခြင်းကွယ်လွန်သူ George မန်းဆိုင်ပန်၏ရှစ်လပြည့်ဝန်းကျင်အတွက်ထာဝရဒုက္ခချမ်းသာခံစားရရှိစေရန်ကျန်ရစ်သူမိသားစုမှတောင်းခံခြင်းဖခင်ပီတာဦးကျော်စင်မိခင်ထရေဇာဒေါ်စိန်ဝင်းနှင့်မောင်လေးရီယိုသက်စင်တို့၏ဝိညာဉ်အတွက်အမရပူရမှာဒေါ်စန်းသူစာမိသားစုမှတောင်းခံခြင်းကွယ်လွန်သူပေါ်လူမန်းပါသိန်ပေါ်လင်းဒေါ်အုံးကြီးပေထရူဦးတန်ဂလိုရီယာဒေါ်အာနော်ဂျိုးဆက်မန်းမောင်ရွှေအော်ဂုတ်စတင်ဦးဘိုတင်ရောဘတ်မန်းလောင်ဝေးပီဦးမန်းတိုက်ပွားမန်းမော်ရစ်စင်ဒေါ်ဗီအာနာမန်းမော်ရစ်တို့၏ဝိညာဉ်များဘုရားသခင်တနာတော်မြတ်ခံရ၍ကောင်းကင်ဒုက္ခချမ်းသာရရှိစေရန်အတွက်တောင်းခံခြင်းကျေးဇူးရှင်မိဘများဖြစ်ကြသောပီတာဦးကျော်စိန်ထရေဇာဒေါ်စိန်ဝင်းကျေးဇူးရှင်တယ်ရီပင်စင်ဦးလာတောင်မမီဂျက်ကလင်းဒေါ်မမေတင်တို့၏ဝိညာဉ်များသာရဒုက္ခချမ်းသာခံစားရရှိစေရန်တာဂေးဘတ်အောင်ဆိုမင်းနှင့်သမီးဒေါန်ဝင်းတောင်းမိသားစုမှတောင်းခံခြင်း9ရက်3လ2022တွင်ဘုရားသခင်ပြန်လည်သိမ်းပိုက်သွားခဲ့သောဘယ်နဒစ်စယမင်းဦး၏ဝိညာဉ်သည်အတနာတော်မြတ်ခံရပြီးသာရဒုက္ခကောင်းငင်မုံတို့အလင်းအမြန်ဘုရားသခင်ရှင်မျက်နှာကိုဖူးမြော်ခွင့်ရရှိစေရန်နော်အက်စတာမှတောင်းခံခြင်းFather ဂျွန်လူ၏ဝိညာဉ်သာရငြိမ်သက်ခြင်းရရှိစေရန်အတွက်ဂျော်ဂျီမှတောင်းခံခြင်းTin no go nghe ma
ရှင်တသာသာလေးလူပုံ၌ပေါ်ထွန်းတော်မူကောင်းကင်မှာသောလာရှင်သာတော်သခင်ယေရှုတေနိုကိုတရာတော်စာနေချခြင်းကိုခံရ၏တေနိုကိုကဲ့ချိုအောင်အသက်ဆုံးတော်မူပြီးထိုအရှင်ကိုယုံတော်သူကောင်းကင်ချမ်းသာဆန်းစားရာကျေးဇူးတော်ကိုပေးလေမှုလည်းရတိုင်းဆုံးကြရာ ။အိုဖျားသခင်ကျွန်ုပ်ဒီကိုရရှင်ကိုအစဉ်မြဲအာရုံပြု၍လိုက်လံရှာဖွေလျက်ရှိပါ၏။ကိုရရှင်ဖျားကျွန်ုပ်တို့ကိုစုပြည့်တော်မူပါနှင့်ဟုကျွန်ုပ်၏နှလုံးသားသည်ကိုရရှင်အားမွတ်ဆိုပါ၏ ခမည်းတော်သားတော်တရှင်တော်ဝိညာဉ်တော်၏နာမတော်မြတ်၌ အာမင် ယေရှုခရစ်တော်သခင်ယေရှုတော်ဖျားရှင်မြတ်တာတော်နှင့်တရှင်တော်ဝိညာဉ်တော်ဖျား၏မိဿဟာယတော်တို့သည်ဒီနို့အားလုံးနှင့်ရှိပါစေ ကိုရောဤဝိညာဉ်နဲ့လည်းရှိပါစေ ဒီနေ့မိစ္ဆာတရားတော်မြတ်ကိုတောင်းဆိုထားတဲ့ရည်ရွယ်ချက်တွေအပြင်ဒီ online မှာပါဝင်ကြတဲ့ဘာသာသူတူချင်းစီနဲ့ဒီဖျားเจ้า၌ပါဝင်ကြသောဘာသာဝင်တူချင်းစီရဲ့စိတ်နှလုံးသားထဲကတောင်းလျှောက်ခြင်းနဲ့ဆုကျေးဇူးတော်တွေအတွက်လည်းပဲဒီမိစ္ဆာမှာတင်မှုသောဆုတောင်းသွားကြစို့ညီကိုမောင်နှမအပေါင်းတို့မုံမြတ်သောမိစ္ဆာပူဇော်ခြင်း၌ထိုက်တန်စွာပါဝင်ကျင့်ပနိုင်ကြရန်ကျွန်တော်တို့၏အပြစ်များကိုစစ်ဆေး၍ဝန်ခံကြစို့ကျွန်ုပ်သည် စိတ်တော်ကျွန်တော်ဖြင့်၎င်းဝိတရားပြက်ကကျွန်တော်ဖြင့်၎င်းလောစာပြုမိကြောင်းကိုနန္ဒတကိုတော်ရှင်ဘုရားသခင်ရဲ့တင်ကြီးကိုမောင်နှမအပေါင်းတို့အားကျွန်တော်ဝန်ခံပါသည်ကျွန်တော်အပြည့်ကြီးလာပါသည်တို့ဖြစ်ရမူမြတ်သောစင်ကနာမာရိယာတရားယနာပေါင်းတို့နှင့်အသင်းကြီးကိုမောင်နှမအပေါင်းတို့အားကျွန်တော်ကိုဖျားရှင်တဲ့စတောင်းပေးကြပါမည်ကြောင်းကျွန်တော်တောင်းပန်ပါသည် အနန္တတကိုယ်တော်ရှင်ဖျားသခင်သည်ကျွန်တော်တို့ကိုတနာတော်မူသဖြင့်အပြစ်များကိုခွင့်လွှတ်တော်မူ၍ခြာဝရအသက်ချမ်းသာသို့ခေါ်ဆောင်တော်မူပါစေ အာမင် ဖျားသခင်တနာတော်မူပါ ။ဖျားသခင်တနာတော်မူပါ ခရစ်တော်သခင်တနာတော်မူပါ ။ခရစ်တော်သခင်တနာတော်မူပါ ဖျားသခင်တနာတော်မူပါ ။ဖျားသခင်တနာတော်မူပါ ဆုတောင်းကြစို့အိုထာဝရဖျားသခင်ကိုရောရှင်သည်ကိုရောရှင်ချင်းမြတ်နိုးလာသောသားတော်ကိုနာခံကြရန်တပည့်တော်တို့အားမိန့်တော်မူခဲ့သည်နှင့်အညီတပည့်တော်တို့သည်လောကုတ္တရာရေး၌အမြင်မှန်ကိုရချပြီးလင်ဘုန်းတော်ရှင်ကိုရောမြတ်အားဝမ်းမြောက်ရှင်လဲစွာပူးမြော်နိုင်ကြရန်တပည့်တော်တို့အားကိုရောရှိနှုတ်ကပတ်တော်တရားရည်အေးကိုတိုက်ကြွေးတော်မူပါကိုရောရှင်၏တူသက်ရှင်သောဝိညာဉ်တော်မြတ်၌တဆူတည်သောဖျားဖြင့်ကာလဆက်ဆက်သက်ရှင်တော်မူ၍စိုးစံတော်မူသောကိုရော၏သားတော်တပည့်တော်တို့၏သခင်ယေရှုခရစ်တော်ဖျားရှင်အားမိပြု၍တောင်းလျှောက်ကြပါသည်ဖျား ။အာမင်။ ဝါရင်ဒုတိယကျမ်းငွေနေ့ပထမကျမ်းဖျားသခင်သည်တစ္ဆာရှိသောအာဗြဟံနှင့်ပရိညင်ပြုတော်မူ၏ကပ္ပဦးကျမ်းအခန်းကြီး15အခန်းငယ်9မှ12နဲ့19မှ18ထိုကာလ၌ဖျားသခင်သည်အာဗြဟံကိုအပြင်သို့ခေါ်လျက်မိုးကောင်းငင်ကိုမျှော်ကြည့်၍ကျဲများကိုသင်ရေတွက်နိုင်လင်ရေတွက်လောဟုသူအားမိန်တော်မူပြီးလင်သင်၏သားစဉ်မြေးဆက်တို့သည်ဤကဲ့သို့ဖြစ်လိမ့်မည်ဟုမိန်တော်မူ၏သူသည်လည်းသခင်ဖျားကိုယုံကြည်သောကြောင့်သူ
သူသည်ဖြောင့်မတ်ခြင်းတရားကိုရတော်သူဟုသတ်မှတ်ခြင်းခံရ၏ကိုရောကလည်းငါသည်တင့်အားဤတိုင်းပြည်ကိုအပိုင်ပေးရန်ခေါ်ဒီအပြည်ဦးမျိုးမှတင့်ကိုထုတ်ဆောင်လာသောသခင်ဖြစ်၏ဟုမိန့်တော်မူ၏သူကလည်းအိုအရှင်ဖျားသခင်ဤတိုင်းပြည်ကိုကျွန်ုပ်ပိုင်ဆိုင်ရမည်အကြောင်းအဘယ်ကဲ့သို့သိရပါမည်နည်းဟုဆိုလေ၏သခင်ဖျားကလည်းသုံးနှစ်သားနွားမတစ်ကောင်သုံးနှစ်သားစိမ့်မတစ်ကောင်သုံးနှစ်သားသိုးထီးတစ်ကောင်ဂျိုးတစ်ကောင်နှင့်ခိုးတစ်ကောင်တို့ကိုငါဖို့ယူဆောင်ခဲ့လောဟုမိန့်တော်မူ၏သူသည်လည်းထိုတရိษံအပေါင်းတို့ကိုယူ၍တကောင်စီအားထက်ဝက်ခွဲပြီးလင်နှစ်ချမ်းစလုံးကိုမိမိတစ်ဖက်၌ထားလေ၏ငှက်တို့ကိုမူကားအကောင်လိုက်ထားလေ၏တားရဲငှက်တို့သည်အသေးကောင်များရှိရာသို့ဆင်းလာကြသဖြင့်အာဗြဟံသည်သူတို့ကိုမောင်းနှင်ပစ်လေ၏နေဝင်သွားသောအခါအာဗြဟံသည်အိမ်မောကျသွား၏ထိုအခါသူသည်မောင်မိုက်ခြင်း၌ရောက်သဖြင့်အလွန်ကြောက်ရွံ့ထိတ်လန့်ခြင်းသို့ရောက်လေ၏ထို့ကြောင့်နေဝင်သွားသောအခါနေဝင်၍မှောင်သွားသောအခါထိုခွဲချမ်းထားသောအသားများကြားတွင်မိကိုထွက်နေသောမိဖို့နှင့်မိတောက်နေသောမိကွက်တို့သည်ဖြတ်သွားသည်ကိုတွေ့ရလေ၏ထိုနေ့၌ဖျားသခင်သည်အီဂျစ်ပြည်ရှိမြစ်ကြီးမှယူဖရာတက်စ်မြစ်ကြီးတိုင်အောင်ရှိသောဤတိုင်းပြည်ကိုသင်အမျိုးအနွယ်အားငါပေးမည်ဟုမိန့်တော်မူလျက်အာဗြဟံနှင့်ပရိညင်ပြုလေ၏ဖျားသခင်၏နှုတ်ကပတ်တော်ပေသည်ဖျားသခင်အားယေရှုတင်ပါသည်စာလံသခြင်းအေကျူးခြင်းတန်မြိုင်သခင်ဖျားသည်ကျွန်ုပ်၏အလင်းကျွန်ုပ်၏ကယ်တင်ရှင်ဖြစ်တော်မူ၏သခင်ဖျားသည်ကျွန်ုပ်၏အလင်းကျွန်ုပ်၏ကယ်တင်ရှင်ဖြစ်တော်မူ၏သခင်ဖျားသည်ကျွန်ုပ်၏အလင်းကျွန်ုပ်၏ကယ်တင်ရှင်ဖြစ်တော်မူ၏ကျွန်ုပ်သည်မြည်သူကိုကြောက်ရအံ့သည်သခင်ဖျားသည်ကျွန်ုပ်၏အသက်ကိုကွယ်ကာစောင့်ရှောက်တော်သူဖြစ်၏မြည်သူရှေ့၌ကျွန်ုပ်တုန်လှုပ်အံ့သည်တန်မြိုင်သခင်ဖျားသည်ကျွန်ုပ်၏လေကျွန်ုပ်၏ကယ်တင်ရှင်ဖြစ်တော်မူ၏အိုသခင်ဖျားကျွန်ုပ်တောင်းလျှောက်သောအတန်ကိုနားညောင်းတော်မူပါကျွန်ုပ်ကိုသနာတော်မူသဖြင့်ငါ၏မျက်နာတော်ကိုရှာကြလော့ဟုသောကိုရော၏အမိန့်တော်ကိုကျွန်ုပ်၏နှလုံးသည်မွတ်ဆိုပါမည်တန်မြိုင်သခင်ဖျားသည်ကျွန်ုပ်၏လေကျွန်ုပ်၏ကယ်တင်ရှင်ဖြစ်တော်မူ၏ကိုရောဤမျက်နာတော်ကိုကျွန်ုပ်တို့ထံမှလွဲတော်မူပါနှင့်အမျက်တော်ထွက်၍ကိုရောဤကျုံကိုစွန့်ပစ်တော်မူပါနှင့်ကိုရောသည်ကျွန်ုပ်ကိုကူညီဆောင်ရှောက်တော်သူဖြစ်ပါ၏ကျွန်ုပ်ကိုပယ်တော်မူပါနှင့်တန်မြိုင်သခင်ဖျားသည်ကျွန်ုပ်၏အလင်းကျွန်ုပ်၏ကယ်တင်ရှင်ဖြစ်တော်မူ၏သခင်ဖျား၏ကောင်းမြတ်တော်မူခြင်းကိုအသက်ရှင်သောသူတို့၏နိုင်ငံ၌ကျွန်ုပ်မြင်ရမည်ဟုယုံကြည်ပါ၏သခင်ဖျားကိုမျှော်လင့်ကိုးစားလော့တတ္တိရှိရှိဆောင်ရွက်လော့သင်၏စိတ်နှလုံးကိုအားတင်းထားလော့သခင်ဖျားအားမျှော်လင့်ကိုးစားလော့တန်မြိုင်သခင်ဖျားသည်ကျွန်ုပ်၏အလင်းကျွန်ုပ်၏ကယ်တင်ရှင်ဖြစ်တော်မူ၏ဒုတိယကြောင့်ခရစ်တုသခင်သည်ကျွန်ုပ်တို့ကိုဘုံအသေးနှင့်ပြည့်စုံသောမိမိကိုယ်ခန္ဓာတော်အသွေးတရံသို့ပြောင်းလဲစေတော်မူလိမ့်မည်။မူမြတ်သောတပည့်တော်ကြီးတော်ပေါ်လိုဖိလိပ္ပိမြို့သားတို့ထံရေးသောစာအခန်းကြီးသောအခန်းငယ်19မှအခန်းကြီး4အခန်းငယ်1ထိညီအကိုတို့တင်တို့သည်ကျွန်ုပ်ကိုအတူယူလိုက်နာကြလော့ကျွန်ုပ်တို့ပေးသောပုံသက်တဲ့နှင့်အညီလိုက်ကြည့်သူတို့ကိုစံနမူနာထားကြလော့အကြောင်းမူကားခရစ်တုသခင်၏လက်ဝါးကားတိုင်းကိုရံပယ်ပြု၍စัจจิဘက်ကျင့်နေသူအများရှိကြ၏ထိုသူတို့၏အကြောင်းအထက်ကတင်တို့အားကျွန်ုပ်ပြောခဲ့ပြီးယခုလည်းမျက်ရည်ကျလျက်ပြောပါသည်ထိုသူတို့သည်ပျက်စီးခြင်း၌အဆုံးသတ်ရလိမ့်မည်
သူတို့ဤဖျားကသူတို့ဤအစာအသောက်ဝမ်းပိုက်ပင်ဖြစ်၏သူတို့ကိုယူသောအရာတို့သည်ရှက်ဖွယ်သောအရာများသာဖြစ်ကြ၏သူတို့သည်လောကစည်းစိမ်ဥစ္စာတို့၌သာအားထားကြသည်ကျွန်ုပ်တို့မူကားကောင်းကင်နိုင်ငံတော်သားများဖြစ်ကြ၍ကောင်းကင်ဘုံမှကြွလာတော်မူမည်ဖြစ်သောကယ်တင်ရှင်ကျွန်ုပ်တို့၏သခင်ယေရှုခရစ်တုကိုစောင့်မျှော်လျက်နေကြသည်ထိုသခင်သည်အရာခသိန်းတို့ကိုမိမိလက်အောက်သို့ရောက်အောင်ပြုလုပ်နိုင်သောအခွင့်အာဏာဖြင့်နှိမ့်ညံ့သောကျွန်ုပ်တို့၏ကိုယ်ခန္ဓာကိုဘုံအသေးနှင့်ပြည့်စုံသောမိမိကိုယ်ခန္ဓာတော်၏အသွေးတရံသို့ပြောင်းလဲစေတော်မူလိမ့်မည်ထိုကြောင့်ကျွန်ုပ်လွန်ဆိုးတတ်နေသောကျွန်ုပ်၏ချစ်တော်ညီအကိုတို့သင်တို့သည်ကျွန်ုပ်၏ဝမ်းမြောက်စရာအကြောင်းကျွန်ုပ်၏တရဖူများဖြစ်ကြ၏ချစ်သူတို့ဖျားသခင်၌တည်ကြည်မြဲမြံစွာနေကြလော့ဖျားသခင်၏နှုတ်ကပတော်ပေတည်း ဖျားသခင်အားကျေးဇူးတင်ပါသည် ကြွေးကြော်သောဤသူသည်ငါချစ်မြတ်နိုးရာငါ၏ချစ်သားပေတည်းဤသူကိုနားထောင်ကြလော့ဟုမိုးတိမ်ထဲမှအဖခမည်းတော်ဖျားအတန်တော်ကိုကြားကြရ၏ဖျားသခင်သည်သင်တို့နှင့်အတူရှိပါစေ ကိုရောဤဝိညာဉ်နဲ့လည်းရှိပါစေ ရှင်လုကာဧဝံဂေလိကျမ်းမှာထုံးနှုတ်သောကျမ်းထုတ်စကားသည် ။အိုဖျားသခင်ကိုရောရှင်အားဘုန်းတော်ဂုဏ်တော်ရှိပါစေ ထိုသို့မိတ်တော်မူပြီးနောက်ရှေးရခန့်ကြသောအခါကိုရောသည်ပေထရုယောဟန်နှင့်ယာကုပ်တို့ကိုခေါ်၍ဆုတောင်းရန်တောင်ပေါ်သို့ကြွတော်မူ၏ထိုနောက်ကိုရောသည်ဆုတောင်းတော်မူစဉ်တွင်မျက်နာတော်၏အသွင်သဏ္ဍာန်သည်ပြောင်းလဲ၍အဝတ်တော်သည်လည်းဖြူဖွေးတောက်ပလာလေ၏ထိုအချိန်တွင်လူနှစ်ယောက်သည်ကိုရောနှင့်စကားပြောလျက်ရှိကြ၏ထိုသူတို့သည်ကမိုးဆက်နှင့်အေလိယတို့ဖြစ်ကြ၏သူတို့သည်ဘုံတကူတော်နှင့်ထင်ရှားစွာပေါ်လာ၍ဂျေရုရှလင်မြို့၌ဖြစ်လက်တတ်သောကိုရော၏အသေးခံတော်မူခြင်းအကြောင်းကိုပြောဆိုကြလေ၏ပေထရုနှင့်သူ၏အပေါင်းဖော်တို့သည်ကမျက်စိများလေးလံ၍ငိုက်မြည်နေကြ၏တို့ရတွင်သူတို့နိုးလာသောအခါကိုရော၏ဘုံကုံတော်ကို၎င်းကိုရောနှင့်အတူရက်နေကြသောသူနှစ်ဦးကို၎င်းမြင်ကြ၏ထိုသူတို့သည်ကိုရောထံတော်မှထွက်ခွာဆဲဆဲချိန်တွင်ပေထရုကဆရာသခင်ဤအရက်သည်တပည့်တော်တို့ဖို့နေရန်အလွန်ကောင်းပါ၏တဲသုံးဆောင်ကိုကိုရောအတွက်တစ်ဆောင်မိုးဆက်အတွက်တစ်ဆောင်အေလိယအတွက်တစ်ဆောင်စောက်ကြပါစို့ဟု၍မိမိပြောဆိုသည့်အရာကိုမသိဘဲကိုရောအားလျှောက်ထားလေ၏သူသည်ဤသို့လျှောက်ထားစဉ်မိုးတိမ်တစ်ခုသည်ပေါ်လာ၍သူတို့အပေါ်၌လွှမ်းမိုးလေ၏သူတို့သည်လည်းမိုးတိမ်ထဲသို့ရောက်ရှိကြသောအခါကြောက်ရွံ့လျက်ရှိကြ၏ထို့နောက်ဤသူသည်ငါ၏ချစ်သားငါရွေးချယ်ထားသောသူဖြစ်၏သူကိုနားထောင်ကြလောဟု၍မိုးတိမ်ထဲမှအတန်ထွက်ပေါ်လာလေ၏ထိုအတန်ထွက်ပေါ်လာပြီးနောက်သူတို့သည်ယေရှုတပါးဒီကိုသာတွေ့မြင်ကြရ၏တပည့်တော်တို့သည်လည်းမိမိတို့တွေ့မြင်ခဲ့သည့်အကြောင်းအရာများကိုထိုနေ့ရက်တို့၌မည်သူကိုမျှမပြောဘဲတိတ်ဆိတ်စွာနေတော်မူ၏ဖျားသခင်ဧဝံဂေလိနှုတ်ကပတ်တော်ပေသည် ။အိုခရစ်တော်သခင်ကိုရောရှင်အားချီးမွမ်းသောနာရှိပါစေ အားလုံးမင်္ဂလာပါဒီနေ့ကျွန်တော်တို့တွေဝါရင်းကာလရဲ့ဒုတိယတနင်္ဂနွေရောက်ရှိခဲ့ပြီပေါ့ဆိုတော့ဒီနေ့ပထမကျမ်းမှာဘာကိုတွေ့ရလဲဆိုတော့အသင်းတော်ကနေပြီးတော့မှသတ်မှတ်ထားတဲ့အာဗြဟံရဲ့အကြောင်းသူဟာယုံကြည်ခြင်းရဲ့ဖခင်ဆိုပြီးတော့မှအသင်းတော်ကသူ့ကိုခေါ်ဝေါ်သမုတ်ထားတဲ့တင်စားထားတာဖြစ်တယ်ပေါ့ဆိုတော့အာဗြဟံယုံကြည်ခြင်းကိုကျွန်တော်တို့တွေကအတူယူကြရမှာဖြစ်တယ်သူဟာယုံကြည်ခြင်းရဲ့ဖခင်ဆိုတဲ့နာမည်ကိုခံထိုက်တော်သူဖြစ်တယ်ဆိုတော့သူရဲ့ယုံကြည်ခြင်းအာဗြဟံအကြောင်းကိုကျွန်တော်တို့တွေကသိထားခဲ့ပြီးဖြစ်တယ်ပေါ့ဆိုတော့ကျွန်တော်တို့တွေ
ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုအာဗြဟံလိုခေါ်ထိုက်ပြီလားဆိုတဲ့အရာလေးကိုကျွန်တော်တို့ပြန်လည်ပြီးတော့မှစဉ်းစားကြရမှာဖြစ်တယ်။နောက်ဒုတိယအကျမ်းကတော့ဘာကိုပြောထားလဲဆိုတော့တန်ဘောလူကသူဖိလိပ္ပိလူတွေကိုသူ့ကိုအတူယူဖို့သူ့ရဲ့အကျင့်တရားပြောင်းလဲမှုကိုအတူယူဖို့ပြောထားတယ်ပေါ့။ဆိုတော့ကျွန်တော်တို့တွေကသူများရှိမှဟေးငါကိုကြည့်ငါလိုမျိုးအကျင့်တရားပြောင်းလဲကြဆိုပြီးတော့မှကျွန်တော်တို့ပြောနိုင်ပြီလားပေါ့တန်ဘောလူကတော့ပြောနိုင်တယ်ဆိုတော့တကယ်တမ်းကြည့်လိုက်ရင်တန်ဘောလူကဒီသခင်ယေရှုရွေးကောက်တဲ့12ပါးထဲမှာပါတဲ့ပုဂ္ဂိုလ်တော့မဟုတ်ဘူးတန်ဘောလူကဒီရောမစစ်သားဖြစ်တယ်ကက်သလစ်မှန်သမျှလိုက်သက်နေတဲ့ပုဂ္ဂိုလ်ဒါပေမဲ့ဖျားနဲ့တွေ့ပြီးတဲ့နောက်ပိုင်းမှာသူဟာလူတွေကိုမတတ်တဲ့အပြင်ဖျားသခင်ရဲ့သတင်းစကားကိုလူမျိုးဘာသာမျိုးသူကပြန်ပြီးတော့မှခေါ်ကြားတဲ့ပုဂ္ဂိုလ်သူကိုယ်တိုင်အသင်းတော်ရဲ့ယုံကြည်ခြင်းမှာစံနမူနာယူထိုက်တဲ့အကျင့်တရားပြောင်းလဲခြင်းမှာစံနမူနာယူထိုက်တဲ့ပုဂ္ဂိုလ်ပြန်ဖြစ်သွားတယ်ပေါ့ဆိုတော့တန်ဘောလူလို့ကျွန်တော်တို့တွေရောသူများရှိမှငါကိုကြည့်ငါအကျင့်တရားပြောင်းလဲသလိုပြောင်းလဲကြဆိုပြီးတော့မှကျွန်တော်တို့ပြောနိုင်ပြီလားကျွန်တော်တို့ပြန်လဲစဉ်းစားရမှာဖြစ်တယ်ဆိုတော့ဒီနေ့ပထမကျမ်းနဲ့ဒုတိယကျမ်းဟာယုံကြည်ခြင်းရဲ့အဖခင်ဖြစ်တဲ့အာဗြဟံကိုကျွန်တော်တို့တွေအတူယူကြရမှာဖြစ်တယ်ကျွန်တော်တို့ယုံကြည်ခြင်းဟာသူ့လိုမျိုးဖြစ်ရမယ်နောက်တစ်ခါအကျင့်တရားပြောင်းလဲပြီးတော့မှဖခင်ရဲ့တရားတော်ကိုအသက်နဲ့လဲပြီးခေါ်ကြားခဲ့တဲ့တန်ဘောလူလို့ကျွန်တော်တို့တွေရောအကျင့်တရားပြောင်းလဲပြီးလားပြန်လဲစဉ်းစားကြရမှာဖြစ်တယ်တကယ်တမ်းကြည့်ရင်တော့ယုံကြည်ခြင်းမှာကျွန်တော်တို့ဘာသာသူတွေအားနည်းတယ်အကျင့်တရားပြောင်းလဲခြင်းမှလည်းပဲအားနည်းလေဘာဖြစ်လို့လဲဆိုတော့လူတွေကလောကီရေးရပဲကြည်ပြီးတော့မှအသက်ရှင်နေဖို့ပဲပို့ပြီးတော့မှတွေးကြတာဖြစ်တယ်လောကစည်းစိမ်လောကဆွဲဆောင်မှုတွေကိုပဲပို့ပြီးတော့မှတာယာနေကြတာဖြစ်တယ်ဒီနေ့ကျမ်းစာတစ်ခုကကျွန်တော်တို့ကိုသတိပေးနေခြင်းဖြစ်တယ်ဒါကြောင့်ကျွန်တော်တို့တွေယုံကြည်ခြင်းခိုင်မာတဲ့သူအကျင့်တရားပြောင်းလဲနိုင်တဲ့သူများဖြစ်နိုင်အောင်ကြိုးစားကြစို့ဒီဧဝံဂေလိကျမ်းမှာကြတော့တကယ်တော့ဒီနေ့ဧဝံဂေလိကျမ်းဟာဓမ္မဟောင်းနဲ့ဓမ္မသစ်တွဲဆုံတဲ့နေရာပဲဖြစ်တယ်ပေါ့ဒီတောင်ပေါ်တောင်မှာသခင်ယေရှုနဲ့မိုးဆက်နဲ့အေလိယတွဲဆုံခြင်းဖြစ်တယ်မိုးဆက်နဲ့အေလိယဟာဓမ္မဟောင်းကပုဂ္ဂိုလ်များဖြစ်တယ်သခင်ယေရှုကဓမ္မသစ်ကပုဂ္ဂိုလ်ဖြစ်တယ်ပေါ့ဆိုတော့သူတို့၃ယောက်ရဲ့တွဲဆုံခြင်းဟာဓမ္မဟောင်းနဲ့ဓမ္မသစ်တွဲဆုံခြင်းပဲဖြစ်တယ်ဆိုတော့မိုးဆက်ကဓမ္မဟောင်းကဘယ်လိုပုဂ္ဂိုလ်မျိုးလဲလို့ကျွန်တော်တို့ပြန်ကြည့်လိုက်ရင်ဣသရေလလူမျိုးတွေကိုအီဂျစ်လက်ထဲကနေပြီးတော့ကယ်တင်တဲ့ပုဂ္ဂိုလ်ဖြစ်လို့ဘုရားသခင်ကသူ့ကိုစင်နာရီတောင်မှာပြည့်မြတ်ကျမ်းတွေကိုတက်ပြီးတော့မှယူခိုင်းတဲ့ပုဂ္ဂိုလ်ဖြစ်တယ်ပေါ့မိုးဆက်ဟာပြည့်မြတ်တရားကျမ်းနဲ့ဣသရေလလူမျိုးတွေကိုအီဂျစ်လက်ထဲကနေကယ်ထုတ်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်အေလိယကရောဆိုတော့အေလိယကလည်းဓမ္မဟောင်းကပုဂ္ဂိုလ်ပဲဖြစ်တယ်ဒါပေမဲ့အေလိယကဘာကိုတရုပ်ဆောင်လဲဆိုတော့ပရောဖက်ကျမ်းအားလုံးရဲ့အကြီးဖြစ်တယ်ပေါ့အေလိယဟာပရောဖက်အားလုံးရဲ့အကြီးဖြစ်တယ်ဆိုတော့ပရောဖက်ကျမ်းများအားလုံးရဲ့အကြီးဖြစ်တဲ့အေလိယနဲ့ပြည့်မြတ်တရားကျမ်းဖြစ်တဲ့မိုးဆက်နဲ့ဒီနေ့သခင်ယေရှုနဲ့တောင်ပေါ်မှာတွေ့ကြတာဖြစ်တယ်ဆိုတော့ဒီပြည့်မြတ်ကျမ်းတွေပရောဖက်ကျမ်းတွေဟာသခင်ယေရှုစီမှာလာပြီးတော့မှပြည့်စုံသွားတယ်သခင်ယေရှုနဲ့သူတို့ရဲ့တွေ့ဆုံမှုဟာလည်းပဲဓမ္မဟောင်းနဲ့ဓမ္မသစ်တွေ့ဆုံခြင်းပဲဖြစ်တယ်ဆိုတော့ဒါကိုကျွန်တော်တို့ကပို့ပြီးတော့မှအလေးနဲ့ထားကြရမှာဖြစ်တယ်ဆိုတော့ဒီတွေ့ဆုံခြင်းကဘာလို့ဖြစ်လာလဲဆိုတော့ဒီတွေ့ဆုံခြင်းဟာဖခင်ကကျွန်တော်တို့ရဲ့ကယ်တင်ရှင်ဖြစ်တယ်ဆိုတာကိုဖော်ပြနေခြင်းပဲဖြစ်တယ်ဒါပေမဲ့သူတို့တွေ့ဆုံတာဘာအကြောင်းလဲဘာအကြောင်းပြောလဲဆိုတော့သခင်ယေရှုဒုက္ခခံရမယ့်အကြောင်းကိုပဲသူတို့ပြောတယ်ဗောလေဒီကျမ်းစာထဲမှာရေးထားတယ်ဆိုတော့ဒီတောင်ပေါ်ကိုတက်တဲ့ခါမှာသခင်ယေရှုကဘာဖြစ်လို့တပည့်တော်၃ပါးတည်းခေါ်သွားရတာလဲတပည့်တော်တွေကိုရောဘာဖြစ်လို့သူတယောက်တည်းတက်သွားရင်ရရတာနဲ့ဘာဖြစ်လို့ခေါ်သွားရတာလဲကျွန်တော်တို့စဉ်းစားစရာဖြစ်တယ်ပေါ့ဆိုတော့သူခေါ်သွားတဲ့အချိန်မှာသူဟာအခုအချိန်မှာဒီဂျေရုဆလင်ကိုသွားပြီးတော့မှဒုက္ခခံနေရမယ့်ပုဂ္ဂိုလ်ဖြစ်တယ်ပေါ့ဆိုတော့သူဒုက္ခခံရတာကိုကြည့်ပြီးတော့မှတပည့်တော်တွေ
စိတ်ပြတ်သွားမှစိုးရင်လည်းဆိုတော့သူဟာဖျားဖြစ်တယ်ကောင်းကင် heavenly kingdom ကိုလည်းပဲရှိတယ်သူဟာရှင်မြန်ထမြောက်မယ်ကောင်းကင်မှာနေရမယ်ဆိုတဲ့အရာသာကိုတပည့်တော်ကြီးတွေမြည်စမ်းစေခြင်းနဲ့တပည့်တော်ကြီးတွေကိုသိစေခြင်းတဲ့အတွက်ခေါ်သွားတဲ့အခါမှာဘိုးရောက်တော့အေလိယနဲ့မိုးစဲနဲ့စကားပြောတာကိုတွေးပြီးတော့မှတပည့်တော်ကြီးတွေကအယံဖျားရဲ့ဘုံကုန်းတော့ပြောင်းလဲတာကိုကြည့်ပြီးတော့မှအယံကြည်နဲ့တယ်ပျော်သွားတယ်ကောင်းကင်ရဲ့အရာသာကိုမြည်စမ်းခွင့်ရတဲ့အခါမှာတောင်ပေါ်ကနေတော့မှသူတို့တွေကပြန်မဆင်းကျင်တော့ဘူးအဲ့ဒီနေရာမှာမိုးစဲအတွက်တဲတဲ့ဆောင်အေလိယအတွက်တဲတဲ့ဆောင်ကိုရောအတွက်တဲတဲ့ဆောင်ဆောက်ပြီးတော့မှနေကြမယ်ဆိုတဲ့စိတ်ကပြောင်းလဲသွားတယ်ဆိုတော့အစတော့ကသခင်ယေရှုဒုက္ခခံရတာဒုက္ခခံရမယ့်အကြောင်းတွေကိုသူတို့သိတဲ့အခါမှာဝမ်းနည်းစိတ်တွေရှိမယ်ကြောက်ရွံ့စိတ်တွေရှိကောင်းရှိမယ်ပေါ့တကယ်တမ်းဖျားရဲ့ဘုံကုန်းတော်ကိုသူတို့တွေတွေ့မြင်ရတဲ့အခါမှာကောင်းကင်ရဲ့အရာသာကိုသူတို့ခံစားမိတဲ့အခါမှာသူတို့စိတ်တွေဟာပြောင်းလဲသွားတယ်အဲ့ဒီတောင်ပေါ်မှာနေဖို့အရန်ကောင်းတယ်သူတို့တွေရဲ့စိတ်ကအရန်ဟိုပဲဖျားရဲ့ဘုံကုန်းတော်တွေ့ပြီးတဲ့အခါမှာပျော်ရွှင်မှုတွေပြန်ရလာတယ်ဆိုတော့ဖျားပေါ်ထားတဲ့ယုံကြည်ခြင်းကလည်းပို့ပြီးတော့မှခိုင်မာသွားတာပဲဖြစ်တယ်ဆိုတော့ကျွန်တော်တို့တွေကဒုက္ခခံရတဲ့အချိန်မှာပဲကျွန်တော်တို့တွေကတွေးနေဒုက္ခတွေနဲ့ပဲအသက်ရှင်နေကြတယ်ဒါပေမဲ့အဲ့ဒီဒုက္ခရဲ့နောက်ကွယ်မှာဖျားရဲ့ဘုံကုန်းတော်တွေရှိတယ်ဆိုတာကိုကျွန်တော်တို့ကမြင်အောင်ကြည့်ကြရမှာဖြစ်တယ်ဒီနေ့သခင်ယေရှုကကျွန်တော်တို့ကိုပြခဲ့ခြင်းဖြစ်တယ်ဆိုတော့ဒီဧဝံဂေလိကျမ်းကိုကြည့်ရင်ပထမတစ်ချက်ကတော့ဓမ္မဟောင်းနဲ့ဓမ္မသစ်တွေ့ဆုံခြင်းပေါ့ဒုတိယတစ်ချက်ကတော့ခုနတော့ကဖျားရဲ့ဘုံကုန်းတော်ကိုကျွန်တော်တို့သိအောင်ဖျားကဖော်ပြခြင်းနဲ့ကောင်းကင်ရဲ့အရာသာကိုမြည်စွမ်းခွင့်ပေးခြင်းပဲဖြစ်တယ်ပေါ့ဆိုတော့ဒါဒုတိယတစ်ချက်ပေါ့လေနောက်တတိယတစ်ချက်ကဘာကိုကျွန်တော်တို့ပြန်ကြည့်ရမလဲဆိုတော့ကောင်းကင်ကနေပြီးတော့မှအတန်ပေါ်လာတယ်ပေါ့အတန်ပေါ်လာတယ်ဒီအတန်စကားပြောတဲ့အခါမှာအချက်နှစ်ချက်ကိုကျွန်တော်တို့တွေ့ရတာဖြစ်တယ်ပထမတစ်ချက်ကဘာလဲဆိုတော့ဤသူသည်ငါ၏ချစ်သားဖြစ်သည်တဲ့ဆိုတော့ဒါသခင်ယေရှုကိုဖျားရဲ့သားဖြစ်တယ်ဆိုတာကိုသိချအောင်ဒီ confirm ဖြစ်အောင်ခမီးတော်ဖျားနေတော့ကြော်ညာလိုက်တဲ့ပုံစံဖြစ်တယ်ပေါ့ကြော်ညာလိုက်ခြင်းဖြစ်တယ်ဆိုတော့သခင်ယေရှုဟာဖျားရဲ့သားတော်အစစ်မှန်ဖြစ်တယ်ဆိုတဲ့အရာကိုခမီးတော်ကိုယ်တိုင်ကဒီနေ့ပြောခဲ့ခြင်းဖြစ်တယ်ဆိုတော့ကျွန်တော်တို့တွေရဲ့ယုံကြည်ခြင်းခိုင်မာဖို့ကျွန်တော်တို့ရဲ့ယုံကြည်ခြင်းအာဗြဟံလိုဖြစ်ဖို့သခင်ယေရှုဖျားဖြစ်တယ်ဆိုတာကိုကျွန်တော်တို့ကဘဝမှာတကယ်ယုံကြည်ဖို့လိုအပ်တယ်ဆိုတော့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကတမန်ကရှံကဖြစ်နေတယ်ဆိုရင်သခင်ယေရှုကိုဖျားဖြစ်ကျွန်တော်တို့ယုံကြည်နေခြင်းဟာအာဗြဟံလိုသူများစံနမူနာယူထိုက်တဲ့ပုဂ္ဂိုလ်ဖြစ်အောင်မှာမဟုတ်ဘူးဆိုတော့ကျွန်တော်တို့ကိုပြန်လဲဆန်းစစ်ကြရမှာဖြစ်တယ်ဒီနေ့ခမီးတော်ဖျားကသခင်ယေရှုဟာသူ့ရဲ့သားဖြစ်တယ်ဆိုတာကိုတရားဝင်ကြေညာလိုက်ခြင်းဖြစ်တယ်ဒါကတစ်ချက်ပေါ့လေဒုတိယတစ်ခုကဘာကိုပြောချင်လဲဆိုတော့သူရဲ့စကားကိုနားထောင်ကြလောခမီးတော်ဖျားကကျွန်တော်တို့ကို recommend ပေးပြန်တယ်သခင်ယေရှုရဲ့စကားကိုကျွန်တော်တို့နားထောင်ရမယ်တခြားသူတွေရဲ့စကားထက်ဖျားရဲ့စကားကိုကျွန်တော်တို့နားထောင်ရမယ်သခင်သူဟာဖျားရဲ့သားတော်ဖြစ်တယ်သူရဲ့စကားကိုကျွန်တော်တို့နားထောင်ရမယ်ဆိုတဲ့အရာကိုဒီနေ့ခမီးတော်ဖျားကထပ်ပြီးတော့မှဖော်ပြလိုက်ခြင်းဖြစ်တယ်ဆိုတော့ကျွန်တော်တို့တွေကိုပြန်လဲစဉ်းစားကြစို့ကျွန်တော်တို့တွေနားထောင်ပြီးလားပေါ့ဆိုတော့သခင်ယေရှုရဲ့စကားကိုနားထောင်ဖို့သူဘာပြောလဲကျွန်တော်တို့ပြန်ကြည့်ရမှာဖြစ်တယ်ဆိုတော့ရွှေပြည့်မြတ်တော်ဆိုပြီးတော့မှဒီကျမ်းစာထဲမှာပါတယ်ပေါ့ဖျားသခင်ကိုစိတ်နှလုံးကျွမ်းမဲ့ချစ်ရမယ်ကိုနဲ့နေဆက်တော်သူကိုကိုနဲ့မြချစ်ရမယ်ဒါပေမဲ့ပထမတစ်ခုဖျားသခင်ကိုစိတ်နှလုံးကျွမ်းမဲ့ချစ်ရမယ့်အရာကိုသခင်ယေရှုကထားခဲ့ပြီးတော့မှဘိတ်ဆုံးပြည့်မြတ်အသစ်ထပ်ပေးတယ်အဲ့ဒါဘာလဲဆိုတော့ခြိစေးခြင်းမှာကျွန်တော်တို့ကိုပြည့်မြတ်အသစ်တစ်ခုထပ်ပေးတယ်ငါတင်တို့ကိုချစ်တယ်လို့တင်တို့အချင်းချင်းချစ်ရမယ်ဆိုတဲ့အရာဖြစ်တယ်ပေါ့ဆိုတော့ဖျားရဲ့စကားကိုနားထောင်ဖို့ဆိုရင်ကျွန်တော်တို့ကအဲ့ဒီနှစ်ချက်ကိုကျွန်တော်တို့ကလိုက်နာရမှာဖြစ်တယ်ဆိုတော့ဖျားကိုစိတ်နှလုံးကျွမ်းမဲ့ကျွန်တော်တို့တကယ်ယုံကြည်ပြီးလားတစ်ချက်ပြန်စဉ်းစားကြစို့ဆိုတော့ကိုနဲ့နီးစပ်တော်သူကိုဖျားကငါချစ်တယ်လို့ချစ်ရမယ်လို့ပြောတဲ့အခါမှာကျွန်တော်တို့ချစ်နိုင်ကြပြီလားပေါ့ဖျားသခင်ကဆင်းရဲသားတွေကိုချစ်တယ်ဖျားသခင်ကချမ်းသာတဲ့သူကိုချစ်တယ်ဖ
ဖျားသခင်ကအပြစ်သားတွေကိုချစ်တယ်ဖျားသခင်ကသူတော်ကောင်းတွေကိုချစ်တယ်ဖျားသခင်ကယောဂဝေဒနာခံစားနေရတဲ့သူကိုချစ်တယ်ဖျားသခင်ကလူကောင်းတွေကိုလည်းချစ်တယ်ဖျားသခင်ကလူဆိုးတွေကိုလည်းချစ်တယ်ဖျားသခင်ကစိတ်သက်ကောင်းတဲ့သူတွေကိုလည်းချစ်တယ်ဒါဖျားရဲ့အချစ်ဖြစ်တယ်ပေါ့ဖျားကငါချစ်တယ်လို့သင်တို့အချင်းချင်းချစ်ရမယ်လို့ပြောတဲ့အခါမှာကျွန်တော်တို့ကတော့ဆင်းရဲသားတွေကိုကျွန်တော်တို့မချစ်ဘူးချမ်းသာတဲ့သူတွေကိုပဲချစ်နေပြီလားအပြစ်သားတွေကိုကျွန်တော်တို့ကရှောင်ဖယ်ပြီးတော့မှသူတော်ကောင်းတွေကိုပဲကျွန်တော်တို့ကချစ်နေသလားယောဂဝေဒနာခံစားနေရတဲ့သူတွေကိုကျွန်တော်တို့ကပြစ်ထားပြီးတော့မှယောဂမရှိတဲ့သူတွေကိုပဲကျွန်တော်တို့ချစ်နေသလားပြန်လည်စဉ်းစားရမှာဖြစ်တယ်ဆိုတော့ကျွန်တော်တို့တွေကခုနတော့အားနေတဲ့သူတွေကိုမချစ်နိုင်ဘူးဆိုရင်ဒီနေ့သခင်ယေရှုရဲ့စကားကိုနားထောင်တာမဟုတ်သေးဘူးကျွန်တော်ပြန်လည်စဉ်းစားရမှာဖြစ်တယ်ဆိုတော့ကျွန်တော်တို့တွေဒီနေ့ဖခင်ရဲ့စကားကိုနားထောင်တဲ့ဖခင်ရဲ့သားကောင်းသမီးကောင်းတွေချစ်ကြဖို့လိုအပ်တယ်ဆိုတော့ဖခင်လူတိုင်းကိုချစ်တယ်လို့ကျွန်တော်တို့လည်းလူတိုင်းကိုချစ်နိုင်အောင်ဖခင်လူတိုင်းကိုလက်ခံတယ်လို့ကျွန်တော်တို့လည်းလူတိုင်းရဲ့ဖြစ်ခြင်းကိုလက်ခံနိုင်အောင်ဖခင်ကလူတိုင်းကိုကောင်းတဲ့ဘက်ကိုဆွဲခေါ်နိုင်တယ်လို့ကျွန်တော်တို့လည်းလူတိုင်းကိုကောင်းတဲ့ဘက်ကိုဆွဲခေါ်နိုင်တဲ့သူများဖြစ်ကြရမှာဖြစ်တယ်အဲ့ဒါမှကျွန်တော်တို့ကဖခင်ရဲ့စကားကိုနားထောင်တဲ့သူများဖြစ်မှာဖြစ်တယ်ဆိုတော့ခမီးတော်ဖခင်ကလည်းပဲသူ့စကားကိုနားထောင်ကြလို့တရားဝင်ပြောထားခဲ့ခြင်းဖြစ်တယ်ဆိုတော့ကျွန်တော်တို့ကိုပြန်လည်ပြီးတော့မှစဉ်းစားသုံးသပ်ကြစို့ဒီနေ့ဒီဩဝါဒရဲ့အချုပ်ကိုပြန်ကြည့်ရင်ကျွန်တော်တို့တွေဟာယုံကြည်ခြင်းရဲ့ဖခင်ဖြစ်တဲ့အာဗြဟံလို့ကျွန်တော်တို့ယုံကြည်ခြင်းခိုင်မာနေပြီလားအကျင့်တရားလုံးဝပြောင်းလဲသွားတဲ့တန်ဖိုးလူလို့ကျွန်တော်တို့ရဲ့အကျင့်တရားပြောင်းပြီးတော့မှငါ့ကိုအတူယူကြတော့ကျွန်တော်တို့ပြောရဲပြီလားပြန်လည်စဉ်းစားကြစို့ဓမ္မဟောင်းနဲ့ဓမ္မသစ်တွေ့ဆုံခြင်းမှာဖခင်ကိုကျွန်တော်တို့ကတရားဝင်တီးခွင့်ရပြီဖခင်ကောင်းကင်ရဲ့အရာတာကိုလည်းမြည်ဆန်းခွင့်ကျွန်တော်တို့ရခဲ့ကြပြီဖြစ်တယ်သခင်ယေရှုဟာလည်းဖခင်ရဲ့သားဖြစ်တယ်သူ့ရဲ့စကားကိုနားထောင်ရမယ်ဆိုတဲ့ခမည်းတော်ရဲ့ကြော်ညာချက်ကိုကျွန်တော်တို့တွေဘဝမှာအသက်ရှင်ပြီလားပြန်စဉ်းစားရင်းနဲ့လူအပ်ရာယေရှုကိုမိစားမှာဆက်လက်ပြီးတော့မှတောင်းလျှောက်သွားကြစို့ယုံကြည်ခြင်းကိုဝန်ခံကြစို့တဆူရီတော်သာရဖျားရှင်ဖြစ်တော်မူ၍ကဘာမိုးမြင်နေမြင်နိုင်ရာမမြင်နိုင်ရာတို့ကိုဖန်ဆင်းတော်မူသောအနန္တတကုတော်ရှင်ဟာခမီးတော်ဖျားရှင်အားကျွန်တော်ယုံကြည်ပါ၏ခမီးတော်ဖျားမှာသာရကပွားမြင်တော်မူသောတပါးရီတော်သားတော်တပါးရီတော်သခင်ယေရှုခရစ်တော်ဖျားရှင်အားကျွန်တော်ယုံကြည်ပါ၏ယေရှုသည်စမန်တော်ဖျားမှာဖျားအလေးမအလေးဖျားစင်မှာဖျားစင်ဖြစ်တော်မူ၏ဖန်ဆင်းခြင်းမခံပွားမြင်ခြင်းကိုခံတော်မူသဖြင့်ခမည်းတော်နှင့်ဖျားစာတည်တော်၌တလုံးတဝရည်ဖြစ်တော်မူ၏တာရတော်ဖျားအဖြစ်အရာခတ်သိမ်းတို့သည်ဖန်ဆင်းခြင်းခံကြရကုန်၏ဤတာတော်ဖျားသည်ကျွန်ုပ်တို့လူသားများကိုကယ်တင်အပ်တော်ကကောင်းကင်ဘုံမှဆင်းကြလာတော်မူ၏တရှင်တော်ဝိညာဉ်ဖျား၏ကိုယ်တော်အားဖြင့်ကညာစမာရိယမှလူဖြစ်ကိုယူတော်မူ၍လူသားစစ်ပင်ဖြစ်တော်မူ၏ကိုရှိလာသူလက်တဲ့ကျွန်ုပ်တို့ဖို့လောကတိုင်းထင်ခံရ၍အသက်တော်ဆင်းတော်မူသည့်တိုင်အောင်ဒုက္ခဝေဒနာခံယူတော်မူ၍ဒီလိုခြင်းကိုခံတော်မူ၏ရှေးချမ်းသာသည့်အတိုင်းတရားနေသေတို့ဆုမှရှင်ပြန်ချမြောက်တော်မူ၏ကောင်းကင်ဘုံသို့တက်ကြတော်မူ၍ခမည်းတော်ဖျား၏လက်ရတော်ဘက်မှဆံပယ်တော်မူ၏ထိုမှဘုရားတော်နှင့်တပံကြလာတော်မူ၍ရှင်သူတို့ကိုဆင်ရတော်မူလိမ့်မည်ကိုရရှိနိုင်ငံတော်သည်အဆုံးမဲ့သာရအစဉ်တည်နေမည်အသက်ပေးတော်မူသောအရှင်တန်ရှင်တော်မြတ်တော်ဖျားအားလည်းကျွန်တော်ယုံကြည်ပါ၏ဤဝိညာဉ်တော်ဖျားသည်ခမည်းတော်ဖျားနှင့်သာရတော်ဖျားမှပေါ်ထွက်လာတော်မူ၍ခမည်းတော်ဖျားသာရတော်ဖျားနှင့်အတူတူကရှင်မုန်ကိုယ်ကခြင်းကိုခံတော်မူ၏
ပရောဖက်များအားဖြင့်ပြရိတ်ပေးတော်မူသောအရှင်လည်းဖြစ်တော်မူ၏တမန်တော်ကြီးတို့မှဆင်းသက်လာသောတပါးတော်တန်ရှင်သောကက်သလစ်သာသနာတော်ကိုလည်းကျွန်ုပ်ယုံကြည်ပါ၏အပြစ်တို့ကိုချက်သောစေကြောခြင်းမင်္ဂလာတပါးရရှိသည်ကိုကျွန်ုပ်ဝန်ခံပါ၏သေတို့ရှင်ပြန်ထောင်းမြောက်ခြင်းနှင့်နောင်ဘဝတွင်ချောင်းရအသက်ရှင်ခြင်းကိုလည်းကျွန်ုပ်ဆောင်မျှော်နေပါ၏အာမင် ချစ်လာစွာသောညီကိုမောင်နှမအပေါင်းတို့တောင်းလင်ရလိမ့်မည်ရှာလင်တွေ့လိမ့်မည်ခေါလင်ပွင့်လိမ့်မည်ဟုယေရှုသခင်မိန့်တော်မူခဲ့သည်ဖြစ်၍ကက်သလစ်သာသနာတော်၌လိုအပ်သမျှခြေဆုဖြာဖြာတို့ကိုယေရှုခရစ်တော်ဖျားရှင်အားဖြင့်ဖခင်မိတော်ဖျားထံတညီတညွတ်တီတောင်းလျှောက်ကြပါစို့ အမိကက်သလစ်သာသနာတော်အားကောင်းကြီးမင်္ဂလာပေးတော်မူ၍သာသနာပိုင်ချုပ်ပုပ်ရဟန်းမင်းကြီးဖရန်စစ်အရှင်သူများအားကာကွယ်ဆောက်ရှောက်တော်မူပါမည်အကြောင်း တပည့်တော်တို့တောင်းလျှောက်ရောက်ကိုနားညောင်းတော်မူပါ ပသိကက်သလစ်ဂိုင်းအုပ်သာသနာနှင့်ရှိသမျှသောဆရာတော်ကြီးများယဟန်တန်ဃာတော်များကိုရည်ကြီးများသီလရှင်များနှင့်ဓမ္မဆရာဆရာမအပေါင်းတို့သည်ကိုရောရှိအလိုတော်ကိုဆက်အားထက်နှံစွာလမ်းနာဆောင်ရွက်ကြလျက်ကိုရောရှိလူမျိုးနယ်တော်ကိုတရားလာတော်၌ဥဆောင်ဆင်တော်မူပါမည်အကြောင်း တပည့်တော်တို့တောင်းလျှောက်ရောက်ကိုနားညောင်းတော်မူပါ လူငယ်များစွာတို့အားသူတော်စင်ဘော်တို့ဝေလိုသောစိတ်ဆန္ဒကိုဘေးသွေးတော်မူ၍ထိုဘော်တို့ရှောင်းလန်းရ၌လိုအပ်သောခွာကျေးဇူးများကိုပေးသနာတော်မူပါမည်အကြောင်း တပည့်တော်တို့တောင်းလျှောက်ရောက်ကိုနားညောင်းတော်မူပါ ဤမိစာပူဇော်ခြင်း၌ပါဝေကြသောညီကိုမနမတို့အားယုံကြည်ခြင်းမျှော်လင့်ခြင်းချစ်လက်များနှုတ်ခြင်းပါရမီတို့၌ခံမြဲစီတော်မူ၍တရားတော်ကိုစွပြည့်သွားကြသောညီကိုမနမများအားဒိုးချံထဲသို့ပြဝင်စီတော်မူပါမည်အကြောင်း တပည့်တော်တို့တောင်းလျှောက်ရောက်ကိုနားညောင်းတော်မူပါ အတီးအနှံများပေါ်များစေ၍ပြည့်စုံခြင်းမှာကင်းလို့စီတော်မူပြီးမိဘေးလေဘေးရေဘေးယောဂဝေဒနာငတ်မှုခေါ်ပါခြင်းနှင့်စိမဲ့ဘေးရာတို့မှပြီးတော်တို့ကိုကာကွယ်ဆောင်းရှောက်တော်မူပါမည်အကြောင်း တပည့်တော်တို့တောင်းလျှောက်ရောက်ကိုနားညောင်းတော်မူပါ ကျွန်တော်တို့ပြည်မှာကျူးလွန်ခဲ့ကြသောအပြစ်ဟူသည်များကိုတို့အတွက်ဟုတ်မှတ်သောနောက်ဒတဝကဆွဲကြပါမည်အကြောင်း တပည့်တော်တို့တောင်းလျှောက်ရောက်ကိုနားညောင်းတော်မူပါ ခရစ်စုခင်ခံရသောမဟာဒုက္ခစရိယများကိုအစဉ်မြင်မောပြုခြင်းဖြင့်နေ့စဉ်တွေ့ကြုံရသောဒုက္ခဆင်းရဲများကိုစိတ်ရှိစွာခံထားနိုင်ကြပါမည်အကြောင်း တပည့်တော်တို့တောင်းလျှောက်ရောက်ကိုနားညောင်းတော်မူပါ ကဘာတဝန်းလုံး၌ငေးချမ်းတရားခြင်းရှိစေတော်မူ၍မြန်မာနိုင်ငံတဝန်းလုံး၌လည်းကိုရောရှိသာသနာတော်ကိုထွန်းကားစေတော်မူပါမည်အကြောင်း တပည့်တော်တို့တောင်းလျှောက်ရောက်ကိုနားညောင်းတော်မူပါ တပည့်တော်တို့၏ခွန်အားကျေးဇူးနှင့်မိခိုရာဖြစ်တော်မူသောဥဖဖျားသခင်ယေရှုကိုယ်တော်ရှင်အားဖြင့်ချစ်သားသမီးများတောင်းလျှောက်ရာကိုနာယူတော်မူပါဖျား အာမင် Go, my beauty, go, Roy,
ကျွန်တော်၏ပူဇော်ခြင်းများလက်ခံတော်မူပါလက်ခံပါဗျာ ညီကိုမောင်နှမအပေါင်းတို့နန္ဒတကိုတော်ရှင်ဖခင်တော်ဖျားသည်ကျွန်တော်တို့တင်တို့ဆက်ကကြသောဤပူဇော်တကာယကိုကြည်ပူစွာလက်ခံတော်မူပါရန်ဆုတောင်းကြပါ ဖျားသခင်ဘုန်းတော်ကုံတော်ကိုချီးမွမ်းတော်မနာပြုခြင်းက၎င်းတပည့်တော်တို့နှင့်တန်ရှင်သောသာသနာတော်တစ်ခုလုံးကြိုးခံစားရခြင်းက၎င်းကိုရော၏လက်ဖြင့်ဆက်ကပ်သောပူဇော်တကာယကိုဖဖျားသခင်လက်ခံတော်မူပါစေ ။အိုပြားသခင်ဤပူဇော်တကာယသည်တပည့်တော်တို့၏အပြစ်များကိုစင်ကြယ်စေ၍ပါစကာပွဲရက်များကိုကျင်းပနိုင်ကြရန်ကိုရောဘာသာဝင်တို့၏စိတ်နှလုံးများကိုတန်ရှင်းစေတော်မူအမိကြောင်းတပည့်တော်တို့၏သခင်ခရစ်တော်ဖျားရှင်အားမိပြု၍တောင်းလျှောက်ကြပါသည်ဖျား အာမင် ဖျားသခင်သည်တင်တော်နှင့်အတူရှိပါစေ ကိုရော၏ဝိညာဉ်နှင့်လည်းရှိပါစေ ဖျားသခင်အားအာယုံပြုကြလော့ အာယုပြုလျက်ရှိကြပါသည် ကျွန်တော်တို့၏ရှင်ဖျားသခင်အားယေရှုတင်ကြစို့ ကျေးဇူးတင်ထိုက်တဲ့အားလာပေသည် အိုရှင်မြတ်တန်ရှင်တော်မူသောအဖနန္ဒတကိုရောရှင်ထာဝရဖျားတပည့်တော်တို့၏သခင်ခရစ်တော်ကိုအမိပြု၍ကိုရောရှင်ကျေးဇူးတော်များကိုကာလဒေသမီဖော်ထုတ်ခြင်းမွန်းခြင်းသည်အမှန်ပေပြုထိုက်သောအမှုဖြစ်ပေ၏တပည့်တော်တို့ဖို့ကျေးဇူးတော်တိုးပွားရအကြောင်းလည်းဖြစ်ပေသည်ခရစ်တော်သခင်မူကားမိမိအသေးခံမိအကြောင်းကိုတပည့်တော်ကြီးများကြိုတင်ဟောကြားပြီးသောမုံမြတ်သောတောင်ပေါ်တွင်မိမိဘုန်းတော်ဂုဏ်တော်ကိုသူတို့အားထင်ရှားပြတော်မူသည်ဤသို့ဖြင့်တရားကျမ်းနှင့်အနာဂတ်ကျမ်းများကတသက်ခံသည့်တိုင်ဒုက္ခဝေဒနာကျင့်တော်မူခြင်းအပြင်ဒါလျှင်ဘုန်းတော်ဂုဏ်တော်နှင့်ရှင်မြန်ထမြောက်ခြင်းရှိနိုင်ကြောင်းထင်ရှားစေရန်အလိုတော်ရှိတော်မူသည်တို့ဖြစ်၍ကောင်းကင်တရားတမန်တော်တို့နှင့်အတူတပည့်တော်တို့သည်လည်းဤလူပြည်မှဘုန်းတော်ရှင်ကိုတော်မြတ်အားအစဉ်မပြတ်ချီးမွမ်းထောပနာပြုကြလျက်ကြွေးကြော်ကြသည်မှာ တန်ရှင်တော်မူ၏တန်ရှင်တော်မူ၏ကောင်းကင်ဘုရားရှင်ဖျားသခင်သည်တန်ရှင်တော်မူ၏ကောင်းကင်နှင့်ကြည်သည်ကိုရောရှိ၏ဘုန်းတော်ကိုယ်တော်နှင့်ပြည့်နှက်လျက်ရှိ၏အမြင့်ဆုံးသောအရ၌အိုစာနာဖြစ်စေတည်းဖျားရှိ၏နာမတော်မြတ်၌ကြောက်လာတော်မူသောကိုရောရှင်သည်မင်္ဂလာရှိတော်မူ၏အမြင့်ဆုံးသောအရ၌အိုစာနာဖြစ်စေတည်း တရှင်မူမြတ်မှုဟုသမျှတို့၏မူလအရင်ဖြစ်တော်မူပေသောအိုအရှင်ကိုရောရှင်သည်ဧကံမံတန်ရှင်တော်မူပါ၏တို့ဖြစ်၍ဤပူဇော်တကာယများဖို့ကိုရောရှင်ဝိညာဉ်တော်မြတ်ကိုမြို့နေကြဆင်းကဲ့သို့တတ်ဆင်းစေ၍တန်ရှင်စေတော်မူခြင်းအပြင်ဤပူဇော်တကာယများသည်တပည့်တော်တို့ဖို့ယေရှုခရစ်တော်သခင်၏အသားတော်နှင့်အသွေးတော်ဖြစ်လာစေတော်မူရန်အလို့ငါတပည့်တော်တို့တောင်းလျှောက်ကြပါသည်ယေရှုခရစ်တော်သခင်သည်အနံ့ချင်းခံရ၍မိမိလိုတော်ရင်တိုင်းဒုက္ခဝေဒနာခံတော်မူမီမဟုတ်ကိုယူတော်မူ၍ယေရှုတင်တော်မူပြီးလင်ဖဲတော်မူ၍မိမိတပည့်တော်ကြီးတို့အားပေးလျက်မိတ်တော်မူသည်ကားတင်တို့အားလုံးဤအရာကိုယူ၍စားကြလော့ဤဒီကတင်တို့ဖို့အနံ့ခံရမည်ငါ၏ခန္ဓာကိုယ်ဖြစ်သည် ဤနည်းတူညသာစားပြီးနောက်ဖလားတော်ကိုယူတော်မူ၍တပံကျေးဇူးတင်တော်မူပြီးလေမိမိတပည့်တော်ကြီးတို့အားဖလားတော်ကိုပေးလျက်မိတ်တော်မူသည်ကားတင်တို့အားလုံးဤဖလားတော်ကိုယူ၍တောက်ကြလော့ဤဒီကအပြစ်များကိုချွတ်လွတ်ခြင်းလို့ငါတင်တို့နှင့်လူများဖို့သွန်လောင်းခံရမည်သာရပရိညင်သင်းနှင့်ဆိုင်ရာငါ၏သွေးတော်ဖလားဖြစ်၏ငါကိုအောက်မေ့တရိယာခြင်းကဤအမှုကိုပြုကြလော့ နဲ့နယ်လာသောယုံကြည်ရာအချက်ပေသည် အိုသခင်ကိုရောရှင်တပံကြောက်လာတော်မူသည့်တိုင်အောင်ကိုရောရှင်သေကတော်မူခြင်းကိုတပည့်တော်တို့ကြွေးကြော်ကြ၍ကိုရောရှင်ရှင်ပြန်ထမြောက်တော်မူခြင်းကိုလည်းတပည့်တော်တို့ဝန်ခံကြပါသည် တို့ဖြစ်၍ဥပဖျားခရစ်တော်သခင်သေခံတော်မူခြင်းနှင့်ရှင်မြန်ထမြောက်တော်မူခြင်းတို့ကိုအောက်မေ့တရိယာကြလဲတပည့်တော်တို့သည်အသက်ပေးသောမုတ်တော်နှင့်ကယ်တင်ခြင်းချမ်းသာပေးသောဖလားတော်ကိုကိုရောရှင်အားပူဇော်ကြပါသည်
ရှင်မြတ်မောတော်၌မှုတော်ထံရခွင့်ကိုတပည့်တော်တို့အားပေးသနာတော်မူသောကြောင့်ကိုရောရှင်အားကျေးဇူးတင်ကြပါသည်ခရစ်တော်သခင်အသားတော်နှင့်အသွေးတော်ကိုပြင်ယူကြသောတပည့်တော်တို့ကိုတန်ရှင်သောဝိညာဉ်တော်ဖျားအဖြစ်တလုံးတော်အားဖြစ်စေတော်မူမည်ကြောင့်ညွတ်တော်သနာတော်မြတ်ခံကြပါသည်ဖျားဥဖဖျားကပ္ပတဝလုံးရှိကိုရောရှင်သာသနာတော်ကိုတရိယာတော်မူပါတပည့်တော်တို့၏ပုပ်ယံမင်းကြီးဖရန်စစ်ရှင်သူမြတ်တပည့်တော်တို့ဆရာတော်ကြီးများခတ်သိမ်းကုန်သောယဟန်တန်ဃာတော်တို့နှင့်အတူတကွဤသာသနာတော်ကြီးကိုချစ်ချင်းမေတ္တာနှင့်ပြေဝစေတော်မူပါဤဘဝမှာကိုရောရှင်သိမ့်ပိုက်သွားသောဤနေ့မိစား၌တင်မှုစောထားသောဝိညာဉ်များအလုံးကိုတရိယာတော်မူပါဤသူတို့သည်ခရစ်တော်သခင်သည်ချင်း၌ပါဝင်ခဲ့သည့်နေ့တူထိုသခင်ရှင်မြန်ထမြောက်တော်မူခြင်း၌လည်းပါဝင်ရပါစေရှင်မြန်ထမြောက်မည်ဟုမျှော်လင့်လျက်ခြားဝဘွားသို့ပြောင်းသွားနှင့်ကြသောတပည့်တော်တို့၏ညီကိုမောင်နှမများကိုသာမကကိုရောရှင်ကရုဏာတော်ကိုခံစားလျက်ကွယ်လွန်သွားကြကုန်သောသူအလုံးတို့ကိုလည်းတတိယတော်မူ၍ကိုရောရှင်မျက်နာတော်ကိုဖူးမြင်ကြရစေတော်မူပါဖျားရှင်မေတော်မူမြတ်သောကညာစင်မာရိယာနှင့်ခင်မွန်းတော်မူမြတ်သောရှင်ဂျိုးဆက်မူမြတ်သောတမန်တော်ကြီးများနှင့်ကာလစင်ဆက်လိုတော်မြတ်ကိုလိုက်နာခဲ့ကြသောယဟန္တာသူတော်သူမြတ်ပေါင်းတို့နှင့်အတူတကွခြားရသက်ရှင်ခြင်းချမ်းသာကိုအမွေခံထိုက်သူများဖြစ်ကြလေကိုရောရှင်ဖျား၏ဘုန်းတော်ဂုဏ်တော်ကိုချီးမွမ်းထောပနာပြုကြသောငါတပည့်တော်တို့အားလုံးကိုဆောင်မသနာတော်မူပါကိုရောရှင်သားတော်ခရစ်တော်သခင်အားဖြင့်တောင်းလျှောက်ကြပါသည်ခရစ်တော်သခင်အားဖြင့်ခရစ်တော်သခင်၏သူခရစ်တော်သခင်၌အိုနန္ဒကိုရောရှင်ဖခမီတော်ဖျားကိုရောရှင်သည်တန်ရှင်သောဝိညာဉ်တော်မြတ်နှင့်တလုံးတဝဒီခတ်သိမ်းကုန်သောယုတ်သေးခြင်းနှင့်ဘုန်းတော်ကုံတော်အပေါင်းကိုကာလဆက်ဆက်စူးပိုင်တော်မူပါသည်ဖျားအာမင်သခင်ယေရှုရဲ့မိန့်တော်ကိုနာခံလျက်ကိုရောရှင်စင်သင်ကြားတော်မူခဲ့သောပထနာတော်ကိုရဲဝံ့စွာရွတ်ဆိုကြစို့ကောင်းကင်ဘုံ၌ချင်းဆုံးသောတပည့်တော်၏ဖကိုရိနာမတော်အာယုတိမြတ်ခြင်းရှိပါစေသောကိုရိနိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တဲ့ကဲ့သို့မြေကြီးပေါ်၌လည်းကိုရော၏လူတော်သည်ပြည့်စုံပါစေသောနေ့စဉ်မပြတ်အလိုရှိသောအရာစားတို့ကိုတပည့်တော်အားညီနာတင်ပေးသနာတော်မူပါတပည့်တော်ကိုဒီကကျင့်လို့သူတို့အားတပည့်တော်ခံလို့တဲ့ကဲ့သို့တပည့်တော်၏ပြင်းများကိုလည်းခွင့်လွှတ်တော်မူပါနောက်ဆက်ခြင်းမူ၌တပည့်တော်ကိုပါဝင်ခြင်းရှိစေပါလျက်မကောင်းသမျှနှင့်ကင်းလို့စေတော်မူပါ။အိုဖျားသခင်တပည့်တော်တို့၏ကယ်တင်ရှင်ယေရှုခရစ်တော်သခင်ကြွလာတော်မူခြင်းနှင့်သာရဒုက္ခချမ်းသာကိုစောင့်မျှော်နေကြသောတပည့်တော်တို့အားယခုကာလတွင်ငြိမ်းချမ်းခြင်းကိုကြည်ပြုစွာပေးတော်မူပါ။တပည့်တော်တို့ကိုတနာတော်မူသဖြင့်မကောင်းမှုဟုသမျှမှကယ်တင်တော်မူပါ။အပြစ်ဒုစရိုက်မှဆင်ကင်းလို့စေ၍ဆင်းရဲဒုက္ခအပေါင်းမှလည်းကာကွယ်တော်မူပါ။အကြောင်းကားရှင်နိုင်ငံတော်ကိုအနုဘော်တော်နှင့်ဘုန်းတော်ကုံတော်ကိုကိုရောရှင်တပါးတည်းသာလျှင်ကာလဆက်ဆက်စိုးပိုင်တော်မူပါသည်ဖျားသင်တို့ဘုံငြိမ်းချမ်းခြင်းကိုငါထားပေ၏ငါငြိမ်းချမ်းခြင်းကိုသင်တို့အားငါပေး၏ဟုတမန်တော်ကြီးတို့အားမိန့်မြွက်တော်မူခဲ့သောအိုယေရှုခရစ်တော်သခင်တပည့်တော်တို့၏အပြစ်ဒုစရိုက်များကိုအမှုထားတော်မမူပဲကိုရောသာသနာတော်၏ယုံကြည်ခြင်းကိုသာထောက်ထားတော်မူ၍အလိုတော်မြတ်တိုင်းဤသာသနာတော်ကိုငြိမ်းချမ်းသာယာစေ၍စီလုံးညီညွတ်စေတော်မူပါကာလဆက်ဆက်သက်ရှင်စိုးစံတော်မူသောအိုရှင်ဖျားအာမင်ဖျားသခင်ငြိမ်းချမ်းခြင်းသည်သင်တို့နှင့်ဆင်ရှိပါစေကိုရောဤဝိညာဉ်နှင့်လည်းရှိပါစေအချင်းချင်းငြိမ်းချမ်းခြင်းမလက္ခဏာကိုကမ်းလှမ်းကြပါစို့လောကဖြစ်ကိုချစ်တော်မူသောသာရဖျား၏တုံးငယ်တော်ပြီးတော်ကိုတနာတော်မူပါလောကဖြစ်ကိုချစ်တော်မူသောသာရဖျား၏တုံးငယ်တော်ပြီးတော်ကိုတနာတော်မူပါလောကဖြစ်ကိုချစ်တော်မူသောသာရဖျား၏တုံးငယ်တော်ပြီးတော်အားငြိမ်းချမ်းခြင်းကိုပေးတော်မူပါသာရဖျား၏တုံးငယ်တော်ကိုဖူးမြော်ကြလော့လောကပြည်ကိုချစ်တော်မူသောဖျားရှင်ကိုဖူးမြော်ကြလော့တုံးငယ်တော်ညစာစားပွဲတော်သို့ဖိတ်ခေါ်ခြင်းခံရသူတို့သည်မင်္ဂလာရှိကြ၏အိုသခင်ဖျားတပည့်၏အမှုအောက်သို့ကိုရောရှင်ကြောင်းတော်မူခြင်းကိုခံယူရန်တပည့်တော်မထိုက်တန်ပါဘုရားရဲ့ဒုက္ခသာအမိရှိတော်မူပါလေတ
တပည့်တော်၏ဝိညာဉ်သည်တန်ရှင်းစင်ကြယ်ပါလိမ့်မည် ဆေအားဖြင့်ကိုရမြပေယူခြင်းအိုနုညံတိမ်မွေးလာသောယေရှုသခင်များကိုရသည်ဖျားဆင်းပေါ်မှာတန်ရှင်းမြတ်မြတ်တော်မူလာသောကိုရမြတ်စကရမတူ၌ဟောမစွာရှိတော်မူကြောင်းကိုယုံကြည်ခြင်းရှိပါ၏ခတ်သိမ်းသောအရာတို့ထက်ကိုရောကိုချစ်မြတ်နိုးပါ၏ကိုရလည်းကျွန်တော်၏နှလုံး၌ပင်ကောခံယူခြင်းပါ၏ယခုမှမူကားစကရမတူအရာ၌ကိုရောကိုပြီးယူရန်အခွင့်မရှိသေးသည်ဖြစ်၍စိတ်အားဖြစ်သောကိုရောကိုပြီးယူအပ်သောငါကြီးစွာသောအလိုဆန္ဒရှိပါသည်ကိုရောကိုကျွန်တော်၏နှလုံး၌တွေ့မြင်ရတဲ့ကဲ့သို့ကိုရောကိုပေါင်းဖက်မျက်နှာချင်းပြုပါသည်ကိုရောဓမ္မတဖန်ပြ၍ခွဲခွာအပ်သောငါအခွင့်ပြုတော်မူပါနှင့်သခင်များဖျား အာမင် ဤသူသည်ငါအလိုနှင့်တက်မြတ်နိုးရာငါ၏ချစ်သားပေသည်သူ့ကိုနားထောင်ကြလော့ ယေရှုအောင်မေလွန်စုပ်ွယ်တခင်ကျမ်းလုံးနှလုံးပြောင်းမွေးချမ်းသာရှင်ကျမ်းလုံးလုံးစွာတန်တတော်အရှင်ယေရှုကြွလာပါအရှင်ပြမိတ်ချက်ရှိသည် က
ဆုတောင်းကြစို့အိုဖျားသခင်အလွန်မြင့်မြတ်လာသောနက်နဲဖွယ်ရာပူဇော်တကားရ၌ပါဝင်ပြီးယူကြလျက်တပည့်တော်တို့သည်ဤလောက၌ရှိနေကြစေမင်းကောင်းကင်ဒုက္ခကိုကြိုတင်ခံစားခွင့်ရကြသောကြောင့်ကိုရောရှိကိုကျေးဇူးတင်ကြသည်ကိုနာညောင်းတော်မူပါမည်ကြောင်းတပည့်တော်တို့သခင်ခရစ်တော်ဖျားရှင်အားမိပြု၍တောင်းလျှောက်ကြပါသည်ဖျားအာမင်ဖျားသခင်သည်သင်တို့နှင့်တူရှိပါစေကိုရော၏ဝိညာဉ်နဲ့လည်းရှိပါစေအခုခေါင်းကိုညွှန်ထားမှဖြစ်ပါတယ်။အိုဖျားသခင်ယုံကြည်သူဘာသာဝင်များကိုအစဉ်တည်မြဲသောကောင်းကြီးမင်္ဂလာတော်ဖြင့်ကောင်းကြီးပေးတော်မူပါ။သူတို့ကိုကိုရောရှင်တပါးရီတော်သားတော်၏ဝမြောက်ဖွယ်ရာတရင်ကောင်းတရားတော်၌တစ္ဆာရှိစေတော်မူပါ။တမန်တော်ကြီးများအံ့ဩဖွယ်ကောင်းစွာဖူးမြင့်ခဲ့ကြရသောဘုံတော်ဂုဏ်တော်နှင့်ထွန်းတောက်ပသောခရစ်တော်သခင်ခန္ဓာကိုယ်ကိုဖူးမြော်လိုသောဆန္ဒပြင်းပြစေတော်မူပြီးနောက်ဆုံးသောနေ့၌ထိုဘုံတော်ဂုဏ်တော်၌ပါဝင်ခွင့်ပေးသနာတော်မူပါမည်ကြောင်းတပည့်တော်တို့သခင်ခရစ်တော်ဖျားရှင်အားမိပြု၍တောင်းလျှောက်ကြပါသည်အာမင်နန္ဒကိုရောရှင်ထာဝရဖျားသခင်ဖြစ်တော်မူထသောခမည်းတော်သားတော်တရှင်တော်ဝိညာဉ်တော်ဖျားသည်သင်တို့အားအစဉ်မြဲကောင်းကြီးမင်္ဂလာပေးတော်မူစေသောအာမင်မိစ္ဆာတရားတော်များပြီးဆုံးပါပြီဖျားသခင်အားစိတ်ခံရခြင်းတက်ခြင်းနှင့်သွားကြလော့ဖျားသခင်အားကျေးဇူးတင်ပါသည်Saint Joseph အားပြုသောနုဘီနာမြတ်တာအိုဘုန်းတော်ကြီးလာသောသူတော်သူမြတ် Saint Joseph အရှင်မြတ်သည်ယေရှုခရစ်တော်၏သစ္စာရှိသောအုတ်ထိန်သူဖြစ်ပါသည်ယေရှု၏ရှင်နှလုံးတော်ရှင်းမောက်တွင်အရှင်မြတ်တောင်းလျှောက်သမျှသည်အစွမ်းထက်လာသည်ဖြစ်၍ဝိညာဉ်ရေးဆိုင်ရာနှင့်ကာယရေးဆိုင်ရာလိုအပ်သမျှကျေးဇူးဖြာဖြာတို့ကိုတောင်းလျှောက်ပေးပါမည်အကြောင်းအထူးသဖြင့်ကောင်းသောသေခြင်းဖြင့်သေနိုင်ရန်ယခုတောင်းလျှောက်မည်ဆုကျေးဇူးကိုရယူပေးပါမည်ကြောင်းတောင်းပန်ပါသည်လူဖြစ်ကိုယူတော်မူသောယေရှုသခင်၏အုတ်ထိန်သူအရှင်သူတော်သူမြတ်၏မြတ်တာကြောင့်ကျွန်ုပ်တို့တောင်းလျှောက်သောဆုကျေးဇူးမှာဖျားသခင်၏ပလင်တော်ရှိတွင်မျက်နာရလိမ့်မည်ဟုယုံကြည်ပါ၏။အိုဘုန်းကုံတော်ကြီးမြတ်လာသောသူတော်သူမြတ်စိန်ဂျိုဆက်သခင်ယေရှုခရစ်တု၏ဘုန်းတော်ကုံတော်ကြီးမြတ်လာသောနာမတော်အားချစ်လေးမြတ်သည့်သဘောဖြင့်ကျွန်ုပ်တို့တောင်းလျှောက်ရာကိုရယူပေးသနာတော်မူပါ။ဆုတောင်းကြစို့။အိုဘုန်းကုံတော်ကြီးမြတ်လာသောစိန်ဂျိုဆက်သင်္ရှင်မြတ်သခင်မ၏ခင်မွန်းတော်ကျွန်ုပ်တို့အားတန်ရှင်းဖြစ်စေနှိမ့်ချတတ်သောစေတနာထားတတ်သောစိတ်နှလုံးသားနှင့်သာရဖျားရှင်အလိုတော်ကိုလုံးဝခံယူလိုသောစိတ်ဆန္ဒကိုပေးတော်မူ၍အရှင်မြတ်စိန်ဂျိုဆက်ရယူခဲ့သောကျေးဇူးမျိုးဖြစ်သည်သခင်ယေရှုနှင့်မေတော်မာရိယာလက်ဝဲတင်ရသောတည်ခြင်းမျိုးကိုရယူလိုပါသည်အသနာခံပေးတော်မူပါအရှင်အာမင်ရှင်နှလုံးတော်၏ဆွေတော်ဖြစ်တော်မူသောအဖတန်ဆုစေကျွန်တော်တို့ဘုန်းအားဆုတောင်းပေးတော်မူပါကိုယ်ဆောင်တရားပြည့်သည့်မြတ်တာဖျားရှင်ကအမိန့်တော်ရှိ၍ကျွန်တော်ကိုယ်ဆောင်တော်တရားကျွန်တော်အားနှင့်ညမပြတ်ဆုံးမသွန်သင်ယေရှုဆောင်မတော်မူပါအာမင်ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်၏နာမတော်မြတ်၌အာမင်နာချောင်းအပြည့်ရှိသူရဲ့တန်ကုန်မဲ့ကြောင့်တော်သူမိရှန်တဘုဒ္ဓကလေးတော်အစေအမြေခံနိုင်အလောပေတော်လူကျူအပြည့်များကြောင့်ခရခင်ကြိုက်ခရအောင်အမြဲတော်နေချတော်မူသောတကူတော်ကိုရှောင်းနိုင်အလုံးတကူတော်ကိုရှောင်းနိုင်အလုံး
Ye chi mashi mati mika naso dongo lao chamoya. You give tomunga yedri nina yalo kala ase. Pindo lonju akimya jau paya. The Kidakaya Amye Tony Taro Mudo Tegu Dongo Shaunai Alo Tegu Rogo Shaunai Alo So luso myo so mi mete ya po manye yami Zalo ya teri e yami Kanai alo ke pasese Dino lonju akim ya jau paya The Kidakaya Amye Tony Taro Mudo Tegu Dongo Shaunai Alo Tegu Rogo Shaunai Alo Yata me zali yaule zalo amya ali supai anshetano pita atashisi kolo yasha kilo lonju akimya jau paya the Kidakaya Amye Tony Taro